ကျမတို့နောက်ထပ်ညွှန်ဆက်တဲ့ပေါ့နော်ကျမတို့ညီမငယ်လေးချင်းငယ်ပြည်သက်လေးဖြစ်တဲ့ချင်းငယ်ညီမလေးလေးဖြစ်တဲ့သုံးသင်းပါဖြစ်ပါတယ်